အားလုံးပဲမင်္ဂလာပါဆရာမဒီနေ့တော့ exercise 2.1 ရဲ့နံပါတ် E ပုံစံလေးကိုဆွေးနွေးပေးပါမယ်။ Okay သူက statement လေးပေးထားပြန်ပြီ။ဒါဆိုရင်ကျွန်တော်ထုံးစံတိုင်းပဲစကြရအောင်။ပေးထားတဲ့ statement လေးကိုနံပါတ်လေးပေးလိုက်မယ် P or N လို့။ဒါကြောင့်မလို့ let P or N denote the statement 1 by 2 plus 1 by 4 plus 1 by h plus dot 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 plus 1 by 2 and equal to 1 minus 1 by 2 power N.Okay ပြီးတော့ရင်တော့ကျမတို့ mathematical induction principle ကိုစတင်သုံးစွဲတော့မယ်။အရင်ဆုံး step 1ပထမဆင်မှာဆိုရင် natural number တွေထဲမှာအငယ်ဆုံးကိန်းဖြစ်တဲ့1မှာအမှန်ကန်ကြောင်းသတိပြမယ်။သတိပြမှာဖြစ်တဲ့အကြောင်းကို left hand side right hand side သတ်သတ်စီသွားကြရအောင်။ left hand side မှာပထမဆုံးကိန်းလေးဒီ1 by 2ဖြစ်တယ်ဒါကြောင့်မလို့ဆင်မက left hand side equal to 1 by 2လို့ရေးတယ်ဒါမျိုးလို့သိရနော် n equal to 1ဆိုတဲ့အဖြစ်ဒီပထမဆုံးကိန်းလို့ဆိုလိုတာ Okay right hand side မှာတော့ဟောဒီ n နေရာလေးမှာဆင်မကထညော1လေးတင်ဖို့ရေးကြည့်တယ်1တို့တင်ဖို့လိုအပ်တယ်ပေါ့နော်ဒါကြောင့်မလို့ 1 minus 1 by 2 power 1 2 power 1ဆို1 by 2ပဲပေါ့နော်တတိယနေ1 by 2လို့တော့အဖြေလေးဒီ1 by 2ပဲရတယ်ဒါဆိုရင်2သွားပြီပေါ့ left hand side equal to right hand side the statement is true for n equal to 1 okay step 1ပြီးသွားပြီ step 2ကိုသွားမယ် step 2မှာနှစ်ပိုင်းပါတယ်ပထမတစ်ပိုင်း assume that the statement is true for n equal to k မှာမှန်ကန်ကြောင်းယူဆကြရအောင်ဒါဆိုရင်ပေးထားတဲ့ statement ကိုအစအဆုံးပြန်ကူးမယ် n နေရာလေးတွေမှာ k လေးတွေပြောင်းလိုက်မယ်ဒီနေရာမှာထုံးစံအတိုင်းပဲဒီအရှုံးကြောင်းဒီငါတို့အတွက်အသက်ဒီဘေးနားအကောင်ကြီးတစ်ခုလုံးကိုပေါင်းလိုက်ရင်ဘာလေးရလာမလို့ဆိုတော့1 minus 1 by 2 power k ရမယ်ဒါလေးကိုယူဖို့သုံးရမယ်မယူသုံးရင်ငါတို့မှားမယ်ကဲဒါဆိုဆက်သွားမယ်ငါတို့တတိပြရမှာက we will have to prove that လောက်ကမှာက the statement ကြီးဒီ true for n equal to k plus 1မှာမှန်ကန်ကြောင်းတတိပြရမှာokay တတိပြမှာဆိုထုံးစံတိုင်းဆင်မဘာလေးကိုရင်းရေးလေးရှိတော့ဆိုတော့ right hand side လေးကိုရင်းရေးခွင့်ရှိတယ်။အားကြောင့်မလို့ရေးလေးရှိတယ်ပေါ့နော်။ဒါကြောင့်မို့ n နေရာလေးမှာဆင်မ k plus 1လေးထည့်လိုက်တော့ right hand side က1 minus 1 by 2 k plus 1ပေါ့နော်။ဒါလေးကိုဒီတိုင်းထားလိုက်လည်းရပါတယ်နော်။ဆင်မအခုလိုမျိုးပိုင်းကြီးညှိလိုက်လည်းရတယ်။ပိုင်းကြီးမညှိဘဲဒီတိုင်းထားလိုက်လည်းရတယ်။ဒါကမင်းတို့စိတ်ကြိုက်ပေါ့နော်။ကိန်းကနန်းရှင်းတာကတော့တချို့တွေကကြတော့ဆင်မလို့ပိုင်းကြီးမညီဘူးကွာ2 power k plus 1နဲ့ပိုင်းကြီးမညီပဲဒီတိုင်းပဲထားလိုက်တယ်ရတယ်เนาะဒါလေးနဲ့ပဲတတိပြပြပိုင်းကြီးညီပြီးပဲတတိပြပြကြိုက်တဲ့ကောင်နဲ့တတိပြခွင့်ရှိတယ်ဆရာမနဲ့တတိရတယ်တူစရာမလိုပါဘူး okay left hand side ကိုရေးတဲ့အခါမှာဆရာမတို့ဒီတလုံးပို့ရေးရမယ်လို့ပြောတယ်เนาะ left hand side ဒီ already ပေးထားတဲ့အစနေပြီးတော့1 by 2 power n ကိုခုမဲ့ပြီးတလုံးလေးပို့ရေးမယ်1 by 2 ਆ နေပြီဆင်မ1 by 2 power k ကြီးရေးတယ်ရေးပြီးတော့ဟုတ်ပါ1 by 2 power k plus 1ဆိုပြီးတလုံးပို့ရေးရတယ်ကိန်းလုံးတလုံးပို့သွားတယ်ပြီးတော့ရင်အရှုံးကိုယူသုံးတော့မယ်ဆရာမကဟုတ်တော့ဒါမင်းတို့လည်းဒီရညာလေးဆိုယူသုံးတော့မယ်ဟောဒီထိစနေပြီးတော့ဒီကြီးဒီဟောဒီမှာအရှုံးလောက်ထားတယ် 1 minus 1 by 2 power k နဲ့တူတယ်ဟောဒီနီလေးဒီဒါမင်းတို့သိတယ်ဆရာမဘာသုံးလိုက်ပြီးတော့ဆိုတော့အရှုံးကိုယူသုံးလိုက်ပြီးနောက်မှာကြံနေတဲ့အကောင်လေးကိုဆင်မရေးလိုက်တယ်1 by 2 power k plus 1ဒီညမှာဘာလုပ်မလဲလို့မေးပိုင်းကြီးညှိမှာပါပိုင်းကြီးညှိတဲ့အခါမှာအရန်ရေးကြည့်တဲ့တစ်ချက်ကိုမင်းတို့သိဖို့လိုတယ် 2 power k plus 1ဆိုဒီမှာဘာနဲ့ဘာနဲ့မြောက်ထားတာလို့ဆိုတော့2နဲ့2 power k နဲ့မြောက်ထားတယ်ဆိုတာကိုသိဖို့တော့လိုအပ်တယ်ဟုတ်တော့ဒါဆိုရင်နှစ်ပုံမှာထန်းညုံလေးဘယ်လောက်ရှိလို့မင်းတို့သိရလေ1အခြေတူရင်းထန်းညုံလေးဘာပြန်လုပ်လို့ရအောင်ပြန်ပေါင်းလို့ရတယ်ဒါဆိုရင် 2 power k plus 1ပြန်ဖြစ်တယ်ပေါ့နော်ဒူဟာရှိမှရေးနောက်မှရေးအတူတူပဲเนาะကြိုက်တယ်လို့ရေးပေါ့ရေးကြည့်တာ 2 power k plus 1ဆိုဒီမှာ 2 power k နဲ့2နဲ့မြောက်ထားတာဒါလေးကိုမင်းတို့သိဖို့လိုအပ်တယ်ဒါမှသာငါတို့ပိုင်းကြီးညှိတဲ့ခါကျရင်အများကြီးရှောက်ညှိစရာမလိုတာโอเคကြည်လိုက်ဒါဆိုရင်ဆရာမတို့တစ်ကိုပိုင်းကြီးညှိတဲ့အခါမှာသူ့မှာဘာမှမရှိတဲ့အတွက်ကြောင့်မဘာနဲ့မြောက်မလို့ဆိုတော့2 power k plus 1နဲ့မြောက်မယ်သူ့ကိုတော့2 power k plus 1နဲ့မြောက်မယ်ဟောဒီကောင်ခလျားကောင်ကိုပိုင်းကြီးညှိတဲ့အခါမှာတော့ဆရာမတို့ဒီ2 power k plus 1နဲ့မြောက်ဆရာမလို့ဘူးသူဒီမင်းတို့ဒီရဲ့2 power k plus 1ဆိုတာ2နဲ့2 power k နဲ့မြောက်ထားလို့ပြောတယ်သူ့မှာ2 power k ရှိပြီးသားဒါကြောင့်မို့သူ့ကိုကြတော့ဘာနဲ့မြောက်အောင်မလဲလို့တော့ဆိုတော့
နည်းနည်းမြောက်ဖို့ပဲလိုရည်ဒါလေးကိုသိစေချင်တာပေါ့နော်ဆရာမကဩော်ဒီဆရာမဘာလုပ်ထားလဲဆိုရင်ဘာလုပ်ပိုင်းကြီးကိုဒီလိုညှိလိုက်တာလဲဆိုတော့အဓိကမသိွားမှာဆိုတာပေါ့နော်ဒါဆိုပြန်ပြောရမယ်ဆိုရင် 2 power k plus 1 ဒီ 2 into 2 power k နဲ့တူတယ်ဟောဒီတလေးမှာတော့ဘာပိုင်းကြီးမှမရှိတဲ့အတွက်ကြောင့်မို့သူ့ကိုဘာနဲ့မြောက်ပြရမလဲဆိုတော့ 2 power k plus 1 နဲ့မြောက်ကိုမြောက်မှရမယ်ဟောဒီအလေက 1 by 2 power k ကိုတော့ပိုင်းကြီးညှိဖို့အတွက်ဘာနဲ့ပဲမြောက်ပြဖို့လိုအပ်တုံးဆိုတော့နည်းနည်းပဲမြောက်ပြဖို့လိုအပ်တယ်แกถ้าဆိုရင်ဆင်မရေးထားတာဟုတ်လားကြည်ပါဦးအပိုင်းကြီးက2 power k plus 1ဖြစ်သွားပြီဒီပေါ်မှာမြောက်လိုက်တော့2 power k plus 1သူကနှစ်နဲ့မြောက်လိုက်တော့ minus 2 plus 1 okay ပြီးတော့ရင် minus 2 plus 1ဆိုရှင်းလိုက်တော့2 power k plus 1 minus 1 by 2 power k plus 1ဒါဆိုရင်ဆင်မလို့ခြင်းနဲ့ဘယ်ဘက်ချမ်းနဲ့ညာဘက်ချမ်းနဲ့ညီသွားပြီပေါ့နော်ဒီမာလေးကညီသွားပြီအခုဆ iam မကိုတချို့ကလေးလေးတွေကဆ iam မကြီးကျွန်တော်တို့ကျမတို့ပေါ့နော်ဒါလေးမရေးခဲ့ဘူးဘယ်လိုလုပ်ရမလဲဆိုလဲပြဿနာမရှိပါဘူးမင်းတို့သိပါတယ်ဟောဒီ2ပါဒါဆက်တွက်ပြရအောင်ဆ iam မနေနေတော့တတိပြလုပ်ပြီးသွားပြီတချို့ကလေးလေးတွေကဆ iam မကြီးဒီအပိုင်းကိုမရေးခဲ့မိဘူးကျွန်တော်တို့ကဒါနဲ့ပဲတတိပြခြင်းနဲ့ဆိုရတယ် 2 power k plus 1 minus 1 by 2 power k plus 1ဟောဒီပိုင်းခြေဒီနှစ်ခုစလုံးနဲ့ဆိုင်နေဟုတ်တယ်ဟုတ်ဒါကြောင့်မို့ဒီလိုလေးခွဲရေးလို့ရတယ် 2 power k plus 1 by 2 power k plus 1ဟုတ်တယ်ဟုတ်ဒီပိုင်းခြေလေးကသူနဲ့ဆိုင်နေပြီးတော့နောက်ကတင့်နေအောင်မဆိုင်ဘူးလားဆိုဆိုင်နေ 2 power k plus 1ဟုတ်ဒီလိုလေးခွဲလိုက်လို့ရတယ်ပိုင်းခြေလေးကိုနှစ်ခုခွဲလိုက်လို့ရတယ်ဒါဆိုရင်သူနဲ့သူနဲ့ခြေတော့ပြောအောင်ဆိုတော့1 minus 1 by 2 power k plus 1ဒါဆိုရင်လည်းတူတာပဲတွေ့လားမကြည့်လိုက်1 minus 1 by 2 power k plus 1ကြိုက်တဲ့ကောင်နဲ့တသက်ပြလို့ရတယ်ဆ iam ကဒီမှာအစိုးရတရားပိုင်းခြေညှိခွဲအတွက်ကြောင့်မဟုတ်ဘူးဒီမှာလေးကဆ iam က light hand side နဲ့ right hand side နဲ့ညှိသွားပြီတချို့တွေကဒီအပိုင်းလေးမရေးခဲ့ဘူးဆိုရင်လည်းပဲသူကအောက်လာလေးတစ်ဆင့်ပေါ့နော်နောက်တစ်နှစ်ဆင့်လောက်ထွက်တွက်လိုက်ပေါ့နှစ်ဆင့်လောက်ထွက်တွက်လိုက်ရင်တော့နောက်ဆုံးညရင်ညှိသွားပါလိမ့်မယ်ပူစရာမလိုဘူးပေါ့နော်ကဲအခုတော့ဆ iam ကတော့တူဝါရှာပြီ left hand side equal to right hand side ဆိုရင် the statement is true for n equal to k plus 1conclusion ထုတ်မယ်ဆိုရင် by mathematical induction principle ရာ beta statement ကြီးဒီ natural number အားလုံးမှာမှတ်ကမ်းပါတယ်ဒါဆိုရင်ရပါပြီ။ဟာပြီးတော့ဒီနားလေးမှာဖြည့်နဲ့ဖြည့်ရှင်းနေသည့်ဆရာမတို့တစ်ထပ်တည်းတူစရာမလိုပါဘူး။ကိုကျွမ်းကျင်သလိုရှင်းခွင့်ရှိပါတယ်။ဒါလေးကိုလည်းရပြီလို့ယူဆလိုက်ပါပြီ။ဒီစစ်တင်ပါတယ်။